BPTV Hello မင်္ဂလာပါဒီနေ့ကကျွန်တော်ဘာကို quick အမောက်ဆုံးပါလဲဆိုတော့ဒါပါဒါကကျွန်တော်တကယ်ချင်း I1 sneaker တကယ်ချင်းစီကနေတစ်ဆင့်ပါထားတဲ့ Dickies jacket နဲ့ပေါင်းပြီးဖြစ်ပါတယ်သူက Workwear တွေကအရင်ပြန်ခစ်စားနေတဲ့ခါကျတော့ကျွန်တော်ကြိုက်တဲ့ Workwear brand ဒီ Kaha တို့ Dickies ဆိုတာသူကတကယ်ထိတ်ဆုံးအောင်ပြေးနေဟာပေါ့နော်အဲ့တော့ budget အရလည်းသူကတက်တာတယ်ဒါပေမဲ့ quality ကလည်းကောင်းတယ်ဆိုတော့အခုကျွန်တော်ဒီနေ့မှာထားတဲ့ဟာကိုကျွန်တော် unboxing လုပ်ရင်းနဲ့ကျွန်တော်ဘာကြောင့်ဒါကိုရွေးထားတယ်ဘာကြောင့်ဒါကိုမှာထားလဲဆိုတော့ကျွန်တော်ပြောပြပါမယ်ကြတော့ let's go okay ဆိုတော့အဲ့တော့ဒါကျွန်တော် online ကမှာထားတယ်နော်ဆိုတော့ဒီမှာဟာအခုကတော့ဒါ Dickies ရဲ့နာမည်ကြီးEisenhower jacket ဆိုပါတယ် Eisenhower jacket ရဲ့နောက်တစ်ခုကတော့နောက်ထပ်သူတို့ရဲ့ iconic ဖြစ်တဲ့ Dickies Workwear pant ဒါပေမဲ့ကျွန်တော်အခုမှာထားတဲ့ဟာက Dickies ရဲ့နာမည်ကြီးတာ874ပေါ့နော်874ကနာမည်လည်းတားကြည့်ရအခုပြန်လဲအရင် training ဖြစ်နေတယ်အခုကျွန်တော်ကမှာထားတာကြတော့873ဖြစ်ပါတယ်သူတို့ရဲ့ model နံပါတ်က874 873အဲ့လိုမျိုးရှိတဲ့ဟာနေကျွန်တော်အခုဒါမှာထားတာ873ဖြစ်ပါတယ်ဘာကွာလဲဆိုတော့874ကပို့ပြီးတော့ loose fit ဖြစ်တယ်သူက straight leg ပေါ့နော်ဟိုဒီကောင်က873ကတော့သူက slim fit ဟိုနည်းနည်း dead boy မဟုတ်ဘူးဗျာနည်းနည်းလေးပို့ပြီးတော့ slim ဖြစ်တယ်အဲ့တော့ကျွန်တော်ကတော့ဟိုလိုအပွားကြီးတဲ့ဒီလိုဟာမျိုးနည်းနည်းလေး style band လောက်လည်းမကြက်နေဘူးသူဟာနဲ့သူလည်း straight leg ပဲဖြစ်တဲ့ဟာမျိုးကိုကျွန်တော်မှာထားပါတယ်အဲ့တော့sizing ကတော့ကျွန်တော်29ခါ29နဲ့အရှည်30 slim fit size ဖြစ်ပါတယ်ရော့ဒါEisenhower jacket small size ဖြစ်ပါတယ် Okay ဝတ်ကြည့်လိုက်ပါဦးမယ်ဟုတ်မှာတွေ့ရအောင်ဒီမှာ stickers တွေပါပါတယ် stickers 3ခုပါပါတယ်သူတို့ရဲ့ Dickies logo stickers တွေဖြစ်ပါတယ်အဲ့တော့အခုကျွန်တော်ဒီ jacket ဝတ်ကြည့်လိုက်ပါဦးမယ်Eisenhower jacket ရဲ့ history ကြောင်းပြောမယ်ဆိုရင်တော့ World War II ထိပြန်ပြီးတော့သွားရမှာဖြစ်ပါတယ် US Army ရဲ့ General Dwight D. Eisenhower ကအဲ့ဒီကာလာတော်မှာဝတ်နေတဲ့ jacket တွေထက်ပိုပြီးတော့မြေပြင်မှာလက်တွေ့ကျမဲ့ jacket design ကိုတီထွင်ခိုင်းခဲ့ပါတယ်ဒီ jacket design ထွက်လာပြီးတဲ့အချိန်မှာလည်းသူ့နာမည်ကိုအစွဲပြုပြီးတော့ပဲ Eisenhower jacket လို့အမည်တွင်ခဲ့ပါတယ် Dickies ကဒီ jacket ကိုပြန်ထုတ်တဲ့အချိန်မှာလည်း Workwear fashion အတွက် staple piece တစ်ခုဖြစ်လာခဲ့ပါတယ် Okay အခုကကျွန်တော်ဒါ jacket ရောပေါင်းပြီးတော့ဒီလိုလုံး fitတစ်ချက်ပို့ပြဖြစ်ပါတယ်နောက်က background ရှုပ်နေရတော့ဖွင့်လို့ပါဒါကျွန်တော် carrot stock room ဖြစ်ပါတယ်အခုဒါအင်ကြီးကတခြားထွေထူးတော့မမပါဘူးပေါ့နော်ဒီဘက်မှာ pen pocket တစ်ခုပါမယ်နောက် pen pocket ပါမယ်ပြီးရင်တွင်းမှာကတော့ inside jacket တွေပါမယ်ဒါ mic တက်ထားတယ်သူကဒီအတွင်းမှာဟို liner ပါတဲ့ line နဲ့ online version ဆိုတဲ့မျိုးရှိရအောင်เนาะအဲ့တော့ဒါကျွန်တော်ကတော့ဒီ online version ဖြစ်ပါတယ်ဟိုအထက်က twin liner ပါရင်ပို့ပူရပါတော့သူက insulated liner တွေပါတယ်ဆိုတော့အဲ့တော့ဒါကတော့ jacket ဖြစ်ပါတယ်အဲ့တော့ဘောင်းဒီမှာဒါကတော့ဘောင်းဖြစ်ပါတယ်ဆိုတော့ကျွန်တော်ကပြောလို့ပဲ873ကကျွန်တော်အခုဒါ873ပေါ့နော်873ကနည်းနည်းလေးပို့ပြီးတော့သူကဟို slim fit ဖြစ်တယ်ဆိုတော့ဝတ်ကြည့်လိုက်ရင်ဘယ်လိုဖြစ်မလဲဆိုတာဝတ်ကြည့်ရအောင်ဖြစ်ပါတယ် ready 1 2 okay ဒါကတော့ Dickies one set fit ဖြစ်ပါတယ်ဆိုတော့ဘောင်းမီကအခုကျွန်တော်ဝတ်လိုက်တဲ့အချိန်မှာအသစ်မဟုတ်လို့လည်းပေါ့နည်းနည်းတော့တော်တော်တောင်းနေပါတယ်เนาะပြီးတော့ဟို29ခါတော့အတိဖြစ်တယ်ဒါပေမဲ့လက်နာနည်းနည်းလေးဟိုဘွားနည်းနည်းတူနေလို့ခံစားရတယ်အသစ်မဟုတ်လို့လည်းပေါ့အသစ်ဆိုတော့သူကဒီ Workwear တွေရဲ့ထုံးစံတိုင်းဟိုသူတို့ရဲ့အသားတွေကလို့ကျန်းကျန်းနန်းခံနိုင်အောင်ပေါ့နော်နည်းနည်းထောက်နည်းနည်းထောက်ကြီးတော့ဖြစ်နေပါတယ်ခုရစစ်တက်တော့လိုက်နေတော့ all black နဲ့တော့ထွက်လို့ရတယ်